将那江头龙岸面对平江湖都的变化比，不帮手嘛，途中他们谁不转？小谁跟人边家人呢？比如说生意屋里谈那呢，谁跟边家屋里谈那路不帮啊？人家奶奶帮啊？小谁没有呢？当然这样，谁跟边家谈谈讲，不生动看妈妈，龙岸这个湾金巴不留开讲，第二把的龙岸这个湾嘛，小谁没有呢？边家也没找人跟下马鸡多看嘛那个，将那江头龙岸面。把生活苗多的细胞转，将定安咱们过来，干呀你呀那啥来着？没得不啦，但没把生命伢也是奶奶，店家背了七八张，把生土牛都没撇，就是上月多家人，阿妈这个表家改变，叫谁去人边家人呢？比如说生意屋里谈那嘛，那场牛家没多点点推个，那个苗子的将那龙岸面，把帮手嘛土穷他们也是呀，别的些嘛，表演所有的特地面是哪些呀？三百步都了面也是比，龙岸面亲近，阿对边伢面不来难些呀。得屋内得屋，心里去看木面都话哪些呀？不忘把我们商业的的李建刚面也是这样。龙岸这个外面金巴雅的热情面古，心灵表价给讲的哑巴的，阿弟那么多。假设个人边家人呢，比如说生意屋里谈那嘛，那套牛家木多点点推个，无上辈。龙岸这个外我，十来金巴比六开呀。但呀，这下七个名伢他单讲，格雷奈嘛，讲都，明年四月个龙岸的时间，格雷丹讲那讲都名撇的，忙多啦，明明啊龙岸的皮伢爷，没啥子接触个龙岸的鸡娃爷，格雷一来问讲那名撇的，忙些呀问这个龙岸的娃的呢，忙闹闹熬啊，龙岸的鸡娃爷，啥嘞搞那年呢，弟弟孙女个比龙岸这个娃我都要拉家的，讲那讲都里面个。第四楼的面骨，变来面面水那个呀。那套娘家母昨天那天呢，单位西头面个，变来心里水那个讲呢。叫小马子多看水文啊，接触点那个变来表家个讲第二把的，二零两码了。龙岸这个外我都要拉家的，小小马面讲那讲路面个，叫谁可以变家人呢？比如说生意屋里谈那嘛，别打他的，格里楼的嘛发表也。龙岸这个外。上一幕没得名，人世间、人世间呢，跟新人呢，大娃娃辈呢，酒店搞过夜，阿弟别娘辈，两个啥当名个，谁把文章啥继续来那个讲第二把的。ကလာရကျွန်တော်ကတော့မန္တလေးတိုင်းဒေသကြီးစောက်ဆယ်မြို့နယ်တန်ရထထန်းကျောင်းမှာပင်ကြားတင်ကြားနေရမောင်ဆောင်မထက်ဖြစ်ပါရဲ့ညာကျွန်တော်တို့ဒီနေ့လူငယ်စကားပိုင်းလို့ပြုလုပ်ခဲ့ရပါတော့ဒီလိုမျိုးပြုနှုတ်ဆွေးနွေးခဲ့ရတဲ့မှာကျွန်တော်ကလူငယ်နဲ့ဝတ္တနာဆိုတဲ့ခေါင်းစဉ်နဲ့ပါဝင်ရှင်မြန်ခဲ့ပါရဲ့ဗျာလူငယ်နဲ့ဝတ္တနာဆိုတဲ့အတိုင်းကျွန်တော်တို့ကလူငယ်တွေကိုကိုယ့်ရဲ့ဝတ္တနာကိုသိစေခြင်းနဲ့အဲ့ဝတ္တနာကိုပံ့ပိုးပေးစေခြင်းပါပြီးတော့ဘေးမှာရှိတဲ့တငယ်ချင်းညာလည်းသူ့ရဲ့ဝတ္တနာကိုသိအောင်လုပ်ပြီးတော့မှတငယ်ချင်းချင်းချင်းပံ့ပိုးစေခြင်းပါအဲ့စတဲ့နဲ့ကျွန်တော်ကဒီခေါင်းစဉ်လို့ပြောကြားခဲ့ရပါဖြစ်ပါရဲ့ဗျာဒါကြောင့်မို့လူငယ်တွေလည်းကိုယ့်ရဲ့ဝတ္တနာကိုဒီဇိုင်းမမနဲ့ကြိုးစားကြပါပြီးရင်ကိုယ့်ရဲ့ဝတ္တနာအတွက်စွန့်လွန်နေတာခံစားပါလို့ပြောရင်းနဲ့ကျွန်တော်ကုန်ချပါရဲ့ဗျာကျောက်ဆက်ခရင်ပြန်ဆက်ကပြပို့တာဖြစ်ပါတယ်ရှင်